ဖိလစ်ပိုင်တမရဖာဒီနန်မာကော့စ်ကမေလာတရနေ့မှာပြောကြားခဲ့ပါတယ်ဒေသတွေမှာတရုတ်ရဲ့ဩဇာချက်တွင်လာခြင်းကိုတံပြန်ရန်မဟာမိတ်နိုင်ငံများဖြစ်တဲ့အမေရိကန်နဲ့ဖိလစ်ပိုင်တို့ကကြိုးပမ်းလျက်ရှိပြီးမကြသေးမီကဖိလစ်ပိုင်ဟာနောက်ထပ်စစ်အခြေစိုက်စခန်၄ခုကိုအမေရိကန်ကအသုံးပြုခွင့်ပေးခဲ့ပါတယ်တခြားနိုင်ငံတစ်နိုင်ငံရဲ့ရန်လူတဲ့ဘလို့လုပ်ရမျိုးကိုမှမိမိတို့အနေ
ပြီးမှာမဟုတ်ပါဘူးလို့လည်း၎င်းကဆိုပါတယ်။ပိုင်နဲ့အငင်းပွားတောင်ရုပ်ပင်လေဒေသတွင်အန်ရီရှိတဲ့ရန်လိုတဲ့လုံရမြားကိုရက်တက်ရန်အမေရိကန်ကတရုတ်ကိုတိုက်တွန်းခဲ့ပြီးတဲ့နောက်တွင်မာကိုစ်ရဲ့ခရီးစဉ်ပေါပေါလာခြင်းဖြစ်ပါတယ်။အပင်၂၃ရက်ကစပရက်လေဂျွန်စုရဲ့ကမ်းလွန်မှာဂျာနယ်လစ်များလိုက်ပါလာတဲ့ဖိလစ်ပိုင်ကင်းလှည့်တင်မောတဆင်းကိုတရုတ်ကမ်းခြေဆောင်တပ်
ခဲ့ကြောင်းဖိလစ်ပိုင်သမ္မတအင်ဒိုကသတင်းထုတ်ပြန်ခဲ့ပါတယ်။